မြန်မာနိုင်ငံတွင်တရုတ်နိုင်ငံရဲ့အင်းနီမြုံနှံမှုလုပ်ငန်းပေါင်း969ခုရှိပြီးလျှက်စစ်ကဏ္ဍမှာအများဆုံးဖြစ်၍ပမာဏအားဖြင့်အမေရိကန်ဒေါ်လာ 21.863 ဘီလီယံတန်မိုးဖြစ်ကာစုစုပေါင်းနိုင်ငံခြားယင်းနီမြုံနှံမှုပမာဏရဲ့ 23.500 ခန့်လုံးရှိကြောင်းယင်းနီမြုံနှံမှုနှင့်နိုင်ငံခြားစီးပွားဆက်သွယ်ရေးဝန်ကြီးဌာနပြည်ထောင်စုဝန်ကြီးဒေါက်တာကန်စော်ရဲ့ပြောကြားချက်ရသိရပါသည်တရုတ်နိုင်ငံယူနန်ပြည်နယ်ရဲ့မြို့တော်ကူမင်းမြို့၌ဩဂတ်လ18ရက်မှကျင်းပတဲ့2023ခုနှစ် GFF စီးပွားရေးစင်ကြံအုပ်ချုပ်သူများဆိုင်ရာဖိုရမ်ရဲ့ဒုတိယနေ့အဖြစ် GMS Project Roadshow နှင့် Linton Sporter Economics Cooperation ဆောင်ဟင်းနီမြောက်နှံမှုမြင့်တင်ရေးခန်းနာတို့ပြည်အောင်စုဝင်ကြီးတက်ရောက်ပြီးအဖွဲ့မှစကားမှထို့သို့ထည့်သွင်းပြောကြားခဲ့ခြင်းဖြစ်ပါသည်ပြည်အောင်စုဝင်ကြီးက Linton နယ်စပ်ဒေသစီးပွားရေးပူပေါင်းဆောင်ရွက်မှုဆောင်ထူထောင်ဆောင်ရွက်မှုဟာ GFF အဖွဲ့ဝင်နိုင်ငံများအကြားစီးပွားရေးပူပေါင်းဆောင်ရွက်မှုကိုမြင့်တင်နိုင်မည်ဟုယုံကြည်ကြောင်းမြန်မာနိုင်ငံအတွင်းတရုတ်နိုင်ငံရဲ့အင်းနီမြောက်နှံမှုလုပ်ငန်းပေါင်း969ခုပမာဏအားဖြင့်အမေရိကန်ဒေါ်လာ 21.863 ဘီလီယံတန်မိုးရှိရာစုစုပေါင်းနိုင်ငံခြားယင်းနီမြောက်နှံမှုပမာဏရဲ့ 23.500 ခန့်လုံးရှိကြောင်းတရုတ်နိုင်ငံရဲ့အင်းနီမြောက်နှံမှုဟာလျှက်စစ်ကဏ္ဍမှာအများဆုံးဝင်ရောက်ခြင်းဖြစ်ပြီးနယ်စပ်ဒေသဖွံ့ဖြိုးတိုးတက်ရေးအတွက်အဆိုပါကဏ္ဍကိုအားပေးဆောင်ရွက်ရန်လိုအပ်ကြောင်းလျှက်စစ်ကဏ္ဍဟာမြန်မာနိုင်ငံအတွက်အခြေခံကြတဲ့လိုအပ်ချက်တစ်ခုဖြစ်တဲ့အပြင်ယင်းနီမြောက်နှံမှုအတွက်လည်းအရေးကြီးသဖြင့်နိုင်ငံတော်အစိုးရအနေဖြင့်လျှက်စစ်ကဏ္ဍဖွံ့ဖြိုးတိုးတက်ရန်အထူးကြိုးပမ်းဆောင်ရွက်လျက်ရှိကြောင်းပြောကြားပါသည်။ထို့ပြင်တရုတ်နိုင်ငံရဲ့ပံ့ပိုးမှုဖြင့်အကောင့်ထဲပေါ်ဆောင်ရွက်နေတဲ့ကွမ်းလွန်ဒေတာတိဆောက်ရေးစီမံကိန်းပစ္စည်းပါကမြန်မာနိုင်ငံရဲ့စိုက်ပျိုးရေးနှင့်မွေးမြူရေးထွက်ကုန်များကိုတရုတ်နိုင်ငံသို့အစဉ်ပြေချောင်းမှုစွာတင်ပို့နိုင်ခြင်းဖြင့်နယ်စပ်ကုန်သွယ်မှုနှင့်ယင်းနီမြောက်နှံမှုကဏ္ဍများကိုအတိုင်းအတာတစ်ခုထိပုံမှန်မြင့်တင်နိုင်မည်ဖြစ်ကြောင်းလင်းချန်းနယ်စပ်ဒေသစီးပွားရေးပူပေါင်းဆောင်ရွက်မှုဆောင်ရှိ International Aquatic Products Processing Industrial Park စီမံကိန်းဟာလေနိုင်ငံအခြားနယ်စပ်ဒေသတစ်လျှောက်အကျိုးဖြစ်ထွန်းနိုင်မည်ဟုမျှော်လင့်ကြောင်းလျှက်စစ်သုံးမော်တော်ယာဉ်ကဏ္ဍအပါအဝင်စိုက်ပျိုးရေးစီးပွားဆေးပညာရေနေသတ္တဝါအအေးထိပ်ပစ္စည်းများထောက်ပံ့ပို့ဆောင်ရေးဟင်းကျေးမှုဖလှယ်ရေးဆိုင်ရာခရီးသွားလုပ်ငန်းကဏ္ဍစီမံကိန်းများဟာမြန်မာနိုင်ငံယင်းနှိမ့်နှံမှုကော်မရှင်ကသတ်မှတ်ထားသည့်ဦးစားပေးမြင့်တင်နိုင်မည့်ယင်းနှိမ့်နှံမှုကဏ္ဍများဖြစ်သဖြင့်အဆိုပါကဏ္ဍများတွင်လာရောက်ယင်းနှိမ့်နှံရန်ဖိတ်ခေါ်လိုကြောင်းစာနယ်ရေးခါဖူးလုံရေးနှင့်စိုက်ပျိုးရေးထုတ်ကုန်ထုတ်လုပ်မှုလုပ်ငန်းများမြင့်တင်ဆောင်ရွက်နိုင်ရန်အဖွဲ့ဝင်နိုင်ငံများအချင်းချင်းနှီးပညာပူးပေါင်းဆောင်ရွက်မှုများပံ့ပိုးပေးရန်မျှော်လင့်ကြောင်းတက်ရောက်လာသောမဲခေါင်ဒေသခွဲနိုင်ငံများမှတက်ရောက်လာသူများနှင့်အင်းနီမြောက်နယ်လူသူများကိုပြည်အောင်စုဝင်ကြီးကပြောကြားပါသည်။ထို့နောက်မွန်လွဲပိုင်းအခမ်းအနားမှာဒေဟွန်ကိုပိုင်အုပ်ချုပ်ခွင့်ရဒေသပြည်နယ်ပါတီကော်မတီအတွင်းမှမစ္စတာဂျောင်းလေးဆန်နှင့်တာဝန်ရှိသူများကအမှတ်စကားပြောကြားပြီးယူနန်ပြည်နယ်ပုတ်ကလေးကအဆွန်ဦးတီထွင်လုပ်ငန်းရှင်များအသင်းဒုတိယဥက္ကဋ္ဌမစ္စတာဟွန်ကတရုတ်နိုင်ငံယူနန်ပြည်နယ်ဒေဟွန်ဒေသလွတ်လပ်သောကုန်သွယ်မှုရှေ့ပြေးဆောင်ယင်းနှိမ့်နှံမှုတိုးမြင့်ရေးနှင့်ဆက်လျင်း၍တင်ပြခဲ့ကြောင်းသိရပါသည်၎င်းနောက်တရုတ်မြန်မာနယ်စပ်ဒေဟွန်ဒေသမှဆောင်ရွက်ရမယ့်အဓိကလုပ်ငန်းစီမံကိန်း6ခုနှင့်ဆက်လျင်း၍စွန့်ဦးတည်ထွင်ယင်းနှိမ့်နှံ၍လောက်ကိုင်းလူသူများကလက်ရှိအခြေအနေနှင့်အနာဂတ်အလားအလာများကိုတင်ပြခဲ့ကြောင်းသိရပါသည်ထို့ပြင်ပြည်အောင်စုဝင်ကြီးဟာဩဂတ်စ်လ18ရက်မွန်းလွဲပိုင်းမှာ UN Hygiene Conversation Center မှကျင်းပတဲ့2023 Chance Economic Corridor Governor Foreign Aid Chance Projects Roadshow and Lysine Mogul French Festival တို့တက်ရောက်ခဲ့ကြောင်းသိရပါသည်